哎，阿罗明来吧，GDC 也没来嘛。就是看嘞，今朝路的我这里讲，我今朝给他发包没？哎，我这里有2辆的嘛，今朝路讲就是看看，Stateful 我这是讲我今朝2辆发包没嘛？毕竟这个的话，我今朝路这个Stateless 我这是讲我今朝2辆的。Stateless 我这是啊，不如还没来先，State 的话哦，白牛羊不白牛羊吧嘞？Immutable State 的片，今朝白牛羊吧嘞？那这个的话嘞，就一般我这看至少比上来看，别的比的看嘛。变变路面了，我这里说，就那个啥，stateless widgets 我只能动用的呢。stateful widgets 也讲了，阿都冇话，只能动用的卡。只能用的 state 库章，只能话 UI 变变了 update 路径的，widget 有只能移进的，所以只能 stateful widgets 有只能移到比较嘛，动比较麻烦的哇。OK，只能来对，刚才 object project 的库只能移比较哇，只能 stateful widgets 里头两方几样哇。Flutter general FLUTT, Flutter create HTTP FUL, say true, so general project goes out to the general D project sound will be the Bobby. When a piece of comma general D CD, so we don't want STTF, say full your general when you lay out. Okay. code ကျွန်တော်ပြင်ချင်မော်နော်ကျွန်တော် counter app လေးတစ်ခုရေးချင်မယ်မော်နော်ကျွန်တော်ဒီ counter ဆိုရဲ widget လေးတစ်ခုရေးမယ်အဲ counter မှာ count ကိုပြရအောင်အရှင်းမယ်ပြီးတော့မှသူ့ counter countdown လို့ပြနိုင်တဲ့ button လေးတွေရှိတယ်မော်နော်အဲ့တော့အဲ့ button လေးတစ်ခုရေးပေါ့ကျွန်တော်တို့ရေးသွားကြည့်အောင်မော်နော်ဒီမှာကျွန်တော်ဖြစ်ပြန်ပါမော်နော်ထုံးစံတိုင်းကျွန်တော်ဒီ count ကိုပြင်လိုက်ပါမယ်ဗျာ import ဆိုပြီးတော့မှာ package flutter material stateless ထဲမှာကျွန်တော် my app ဆိုကျွန်တော်ရေးထားရအောင် okay ဒီမှာ main ဆိုပြီးတော့မှာကျွန်တော် main ထဲမှာတော့ run app ဆိုပြီးတော့မှာ my app ကိုကျွန်တော်တို့သွားထားလိုက်ရအောင်ဒီ container ထဲမှာကျွန်တော် material app ကိုကျွန်တော်တို့ယူလိုက်ပါတော့။ material app ပြီးတော့ mock debug false ပေးလိုက်ရအောင်။ပြီးတော့သူ့ရဲ့ body ထဲမှာကျွန်တော်တို့ကဟိုသူ့ရဲ့ home ကိုကျွန်တော်က scaffold ကျွန်တော်ယူလိုက်ရအောင်။ okay ဒီမှာကျွန်တော်တို့ဒီဖိုတိုတစ်ခုစောက်ပြီးတော့မှ UI ဆိုပြီးကျွန်တော်ပြလိုက်အောင်ဒီအောက်မှာကျွန်တော်တို့ဟို counter depth ဆိုပြီး widget တစ်ခုကျွန်တော်ရေးလိုက်အောင်နော်ဒီမှာလည်းကျွန်တော်တို့ import ဆိုတာကိုကျွန်တော်ရေးရမှာဖြစ်တယ် package ပေါ့နော်ပြီးတော့ flutter တဲ့က material jar တစ်ခုကျွန်တော်တို့က import လုပ်လိုက်မယ်နော်ပြီးရင် stateful widget ကိုကျွန်တော်ရေးခြင်းလဲဆိုရင် sgf stateful widget ကိုကျွန်တော်ရေးလိုက်တယ် okay ကျွန်တော်တို့ရဲ့နာမည်ကတော့ counter ဖြစ်တယ်။ဒီမှာကျွန်တော်ချိမယ်ဆို stateful widget ကိုကျွန်တော်စောင့်လိုက်ပြီဆိုတာ ਨੇ သူ့ရဲ့နောက်ွယ်မှာသူ့ရဲ့ state ကိုပါလာပြီးစောင့်ပြီးသွားတယ်ဗျာ။ state ကိုပါစောင့်ပြီးသွားပြီးတော့ stateful widget ထဲမှာ create state ဆို state ကို create တဲ့ method ကိုရှိပြီးတော့မှာအဲ့ state ထဲမှာကျွန်တော်က bit ဆိုတဲ့ method ကိုရှိပါတယ်။state ကိုကျွန်တော်ပိုင်လို့ရတယ်ဆိုတာကဘယ်ထဲမှာပိုင်ရတယ်ဆိုလို့ရှိရင်ကျွန်တော်ဒီ counter state ဆိုတဲ့ထဲမှာကျွန်တော်ကပြောင်းစေနိုင်တဲ့ mutable state ကိုကျွန်တော်ကရှိသားပြီးရမှာ။โอเคถ้าสมมุติเราที่มายีไล่ยาออกเนาะมายีไม่เลยဆိုလို့ရှိရင်ကျွန်တော် in ဆိုပြီးတော့มาကျွန်တော် count တစ်ခုကျွန်တော်ယူထားလိုက်မယ်လောလောဆယ်တော့3ညလို့ပြထားလိုက်3ညလို့ပြထားလိုက်โอเคဒီมาကျွန်တော်တို့ဒီ counter app ကိုကျွန်တော်ယူมาဗောနော်သူ့ကိုကျွန်တော်တို့ဒီ container ထဲมา center လို့ပြလိုက်ရအောင် center လို့ပြထားလိုက်ရအောင် center လို့ပြထားပြီးတော့มา container လဲတော့ကြောင်း container ဆိုကျွန်တော်အကုန်လုံးလို့ရအောင်နော် container ဆိုပြီးတော့မှသူ့ရဲ့ alignment ဆိုကျွန်တော်က align alignment center လို့ပြလိုက်အောင် okay သူ့ရဲ့ chain မှာမှကျွန်တော်က row တစ်ခုကိုကျွန်တော်ယူလိုက်အောင် row တစ်ခုယူမယ်ပေါ့နော်ဟိုဘက်ဘက်မှာ column တစ်ခုအဲ့ဒီမှာ count တစ်ခုညဘက်မှာ column တစ်ခုဘက်ဘက်ကအနှုတ်ညဘက်ကအပေါင်းနော်ဒီပုံစံမျိုးလေးကျွန်တော်ရေးပါမယ်နော်ရေးကြည့်အောင်နော် children ဆိုကျွန်တော်ယူလိုက် children ဆိုကျွန်တော်ယူလိုက်နော်
ယူပြီးတော့မှဒီထဲမှာကျွန်တော်ပထမဆုံးတစ်ခုကတော့cycle adapter အစားရှိရပါတော့အပတ်ကြောင်ကျွန်တော်ယူထားလိုက်အောင်သူရဲ့ chain တွေနဲ့ကျွန်တော်ဒီမှာဟို chain တွေနဲ့ကျွန်တော်ဒီ icon ဆိုပြီးတော့မှကျွန်တော်တို့ icons icon ဆိုပြီးတော့မှadd ဆိုပြီးကျွန်တော်ပြလိုက် add ပေါ့နော်အဲဒါမှမဟုတ်လေပြန်ကျွန်တော် flat button ကျွန်တော်သုံးလိုက်အောင် flat button ပေါ့နော်button ဆိုတော့ခါနေ club နေလို့ရတယ်ပေါ့နော် fled flat button flat button icon ဒီပါမယ်ပေါ့on press ကတော့ကျွန်တော်တို့ label မထည့်တော့ပါဘူးပြန် label icon ပဲပါon press ကကျွန်တော်ဒီမှာတခုရေးလိုက်မယ်icon ဆက်တော့ကျွန်တော်တို့ဒီ icon ဆက်တော့ကျွန်တော် i ဒီလိုကျွန်တော်ပါလိုက်ပါဒီမှာချင်းဆို widget icon လို့ကျွန်တော် icon icons icon ဆက်ရနေပြီးတော့မှဒါ minus ရှိပါလား minimize ဒီ level ကျွန်တော်မထည့်ဘူးမရဘူးညလေးပဲမရလေးဘာဝင်မရဘူးဖြစ်နေတယ်ဟုတ်လားလေးဘာနားလို့ပြကြအောင်โอเคရုပ်လေးကြည့်အောင်ဗျာရုပ်လေးကြည့်ရင်လည်းကျွန်တော်တို့ပြင်သွားရအောင်နော်scaffolder မှာကျွန်တော် body ဆိုပြီးကျွန်တော်ယူပြီးတော့မှာကျွန်တော် counter ကိုကျွန်တော်ဒီမှာ cnt ရ counter ကိုကျွန်တော်ထည့်ပြီးတော့မှာ run ကြည့်လိုက်အောင်ဘယ်လိုပုံစံရှိလဲပေါ့ကျွန်တော်ရင်းရင်းနဲ့ဒီပုံလေးကြည့်ပြီးတော့မှာပြင်သွားကြရအောင်ဟုတ်လားကျွန်တော် run ရတဲ့ခါမှာ error တက်သွားတယ်ပြာ label ကိုနားပေးထားလို့နေတူတယ်ပေါ့နော် UI မှာဆက်ပြန်ကြည့်မယ်ဆိုရင်လည်းကျွန်တော်ဒီမှာဟို error တက်နေပါတယ်ပေါ့နော်ဟို okay တော့ဆိုကျွန်တော် label ကိုကျွန်တော်ပြင်ထည့်ရအောင်ပြာ label ကိုပြင်ထည့်ဖို့ကျွန်တော် counter ဘက်ကိုကျွန်တော်သွားကြည့်ရအောင်ပေါ့ counter ဘက်မှာဒီမှာ label ကိုကျွန်တော်တစ်ခုထည့်ရအောင်label just object ကိုသွားယူနေတယ်နဲ့တူတယ် label နေနဲ့ဒါဆိုရင်ကျွန်တော်ကဒါ DAO decree DC လို့ပြထားလိုက်အောင် decree ပေါ့နော်ဒါဆိုသူ run တော့ run တော့ပါပြီဗျာ okay decree ဆိုကျေလို့မျိုးကြီးလား minimize မဟုတ်ဘဲနဲ့ decree ရိုးဝဲစားနေမဲ့သွားလိုက်အောင်ဗျာ icon ရဲ့သိကြည့်မဆုံးဘူးနော်ကျွန်တော် flash icon ဆိုပြီးမှရိုးဝဲသွားလိုက်အောင်ဗျာflat icon ဆိုပြီးတော့မှ compress မှာကျွန်တော်ကဘာမှမလာဘူးပေါ့နော်ဒါလို့စေဘာမှပြထားလိမ့်ဘူးပေါ့နော်အဲပြီးတော့မှဒီထဲမှာ chain မှာကျွန်တော်တို့ဒီ text ဆိုပြီးတော့မှ text ဆိုပြီးတော့မှ decrease dc ပေါ့နော်အဲ decrease ဆိုပြီးကျွန်တော်ထည့်ထားလိုက်ပါအဲနောက်တစ်ခုကျွန်တော်တို့ set လာရအောင်ပေါ့နော်နောက်တစ်ခုကကျွန်တော်တို့က level ပေါ့နော်အဲကျွန်တော် text ပါလိမ့်မယ်ပေါ့အဲ container ထည့်ပေးလိုက်ပါဗျာ container ပေါ့နော်container ဆိုထည့်ပြီးတော့မှာသူထည့်မှာ width ကိုကျွန်တော်တို့ကခြားလိုက်ပါကျွန်တော်200များမလားသူ200လောက်ပဲထားလိုက်တယ်200ခြားပြီးတော့မှာ alignment ဆိုတော့ကျွန်တော်တို့ center လုပ်ပြရအောင်ပြရပါလား alignment ကို gmg alignment ကိုကျွန်တော် center လုပ်ပြလိုက်အောင်ဟုတ်လားပြီးတော့မှာ change ဆိုကျွန်တော်တို့ကဒီမှာ count is ဆိုပြီးတော့မှာ test ဆိုပြီးတော့မှာ test ဆိုပြီးတော့မှာ count is count ဆိုပြီးတော့မှာဒီနေရာမှာကျွန်တော်တို့ဒီ interpolation နေနဲ့ဒီရသူ့ရဲ့ count ကိုကျွန်တော်ယူပြီးပြထားလိုက် okay ကျွန်တော်တို့ UI အသက်ပြင်ကြည့်မယ်ဆိုရင် count ဆိုပြီးဒီလိုမျိုးလာနေ decrease ရှိရယ်ဗောနဒီမှာ count 200များတယ်နေတူတယ်ဗျာ width ကိုကျွန်တော်တို့မပေးဘဲနဲ့ထားလိုက်ရအောင်လားwith go 120လောက်ပြီးလဲအောင်ပြန်120လောက်120လောက်โอเคကောင်းတယ်အရင်ဝေးသွားလဲမကောင်းဘူးเนาะအဲ့ဒီတော့သူတို့ရဲ့ဒီ form size ကိုကျွန်တော်ပြီးတော့မှပြင်ချင်ရအောင်เนาะဖြစ်ရင်ကျွန်တော်တို့ဒီမှာ floating action button လေးပါပြီးတော့မှကျွန်တော်တို့ကသူတို့ increase to inc လို့ကျွန်တော်ပြလိုက်အောင် flat button inc increase เนาะ
increment decrement
ไอ้ stage ကိုလည်း ကျွန်တော်က mutable stage ကိုပြောင်း သူ့ stage မှာကျွန်တော်ပြောင်းသွားလို့ရတယ်။ ကျွန်တော်တို့က stage ပြောင်းသွားပြီ ကျွန်တော် UI ပြန်ပြီး update လုပ်စီခြင်းနေဆိုရင် ကျွန်တော်က အဲ့ဒီမှာ set stage ဆိုတဲ့ method ကိုကျွန်တော်ပြန်ခေါ်ပေးရမှာဖြစ်တယ်ပေါ့နော်။ ဒါကတော့ ကျွန်တော်တို့ stage flow widget ကလေးရဲ့ အသုံးပြုပုံ ဖြစ်ပါတယ်ပေါ့နော်။ ဟိုကျွန်တော်တို့တော့ application တစ်ခုရေးလာပြီဆိုလို့ရှိရင် ကျွန်တော်တို့ stateless widget တွေ stage flow widget တွေကိုကျွန်တော်တို့က သင့်တော်လေးကိုပြန်ပြီးသုံးပြီးတော့မှ ခြေထောက်ပို့လို့ရတယ်ပေါ့နော်။ နောက်တစ်ခု widget တွေနဲ့မျိုးစားတွေမှာ ကျွန်တော် set ပြီးပြောပို့လို့လာက ကျွန်တော်တို့ဒီ inherited widgets ရှိပါတယ်ပေါ့နော်။အဲ့ဒီ inherited widgets တောင်းကိုကျွန်တော်နောက်တစ်ခေါက်ကြောက်ရှင်ကျွန်တော် set ပြီးပြောပြသွားပါမယ်။ဒီတစ်ခေါက်ကတော့ဒီလောက်ပါပဲခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။JDC ကနေနေဖြစ်ပါတယ်။